เออพุทธนาโรงก็ပြောแก่วินีเนี่ยสายเนี่ยตมันยองชื่อเสร็จจะยอมยัสวะพะยาก็ลุตาตนาโรมาวินีไล่ขาปุ๊ปัญญัติได้อาคาอย่างกันยอรู้สึกแท้ชื่อได้ไตปัญญัติตาบ่ฮู้บ่ทีวินีชื่อกันนี่ไปอ่ะผิดล่ะเลยสรอกอัจฉินตาริบุทธราตะนี่ดอคามาบ่ เนตัญญ์เนี่ยรู้ပြောอ่ะเนตัญญ์เนี่ยตะมาปฏิบัติวินสาเอเจญญ์นี่ล่ะซ้อมนี่บาดิพุ่งบี้ซ้อมพุ่งบี้ได้คาเอเจญญ์ตรุบาลงมาไม่หลุดတော့เว้นิพพานอายุอยู่จริงตะมาปะวินสาได้ပြောมาบ่เอ้อแล้วเนี่ยนี่ภิโรตะมาปะก็ถ่าได้เฉยอตวยตะคู่บ่ล่ะพญาตาธนาโรดิมาตะชุพญาตาธนาดิหา ဒီတန်းမီတချို့ဘုရားသာသနာအဲ့ဒီဘုရားပြိဋိဘံစံပြီးဒီနောက်ဘာမှမရှိတော့ဘာကြောင့်များဒီလိုဖြစ်ပါလဲဆိုပြီးတော့အဲ့ဒါလေးသွားစဉ်းစားမိတော့မြတ်စွာဘုရားကတော့သွားပြီးရှောက်မြတ်စွာဘုရားတော့ဒီနေရာမှာဘုသူဒ္ဓဖြစ်ပြောရဟန်းတန်ဃာတွေပြုလုပ်နေတယ်ပြုလုပ်ချက်နဲ့ပတ်သက်ပြီးရဟန်းတန်ဃာတွေမှာအခုဂိုင်းနေနေကြည့်ရင်ဖြူချင်းဂိုင်းဆိုတဲ့အခါဖြူချင်းဂိုင်းဟာ ဘုန်းကြီးရှိခိုးရင်လက်တစ်ဖက်ကိုသူကသင်္ကန်းနဲ့လိတ်လိုက်လက်ကတော့ထိုးတဲ့ခေါ်တာပေါ့အဲ့ဒါလို့လိတ်ပြီးတော့ရှိခိုးကြရှိခိုးကြပါဠိလိုဧကန္တဥဒ္ဒရာသင်္ကန်းတရိတ်တော်ဆိုတဲ့ပါဠိလေးယူပြီးတော့ပြုလုပ်ကြတိယအစဉ်လာပေါ့ဂိုင်းမှာထွင်လိုက်တယ်လို့ပါအဲ့ဒါလေးအဲ့ဒီပါဠိလေးကိုသူကထောက်ပြထောက်ပြတော့အဲ့ဒီပါဠိဟာခုနပြောတဲ့အရှင်သာရိပုတ္တရာမြတ်စွာဘုရား
်ပြောမှာပေါ့မေကုံမေးတယ်ပဲပြောမှာပေါ့ညစွာဘုရားရှေ့ဘုရားသာသနာတော်တွေမှာတချို့ချို့ဘုရားတွေဟာသူတို့သာသနာဟာသူတို့ပြိဋိဘံစံနာနဲ့ပျောက်သွားတယ်တချို့ဘုရားတွေကြတော့သာသနာတော်ဟာနေ့ထောင်တောင်းရှိပြီးတည်တယ်ဘာဖြစ်လို့လဲအဲ့လိုမေးတော့ဘုရားကဝိနည်းပြညတ်ထားတဲ့သာသနာတော်မှာဆိုရင်စီကံချထားတဲ့သာသနာတော်မှာဆိုရင်အဲ့ဒီသာသနာဟာအတွန့်ရှည်တည်တတ်တယ်ဝိနည်းစီကံမထားဘဲနဲ့ဩဝါဒပါတိမောက်ခေါ်တဲ့အဆုံးအမလောက်သာထားခဲ့တဲ့သာသနာတော်မှာဆိုရင်အဲ့ဒီဘုရားသာသနာဟာမကြဘူးဘုရားမရှိတာနဲ့အကုန်လုံးသာသနာလည်းပျောက်သွားတယ်ဒါကြောင့်ဒီမှာဩဝါဒပါတိမောက်ကြောက်စာဆိုပြီးထိုးတာတွေ့ပါလေတချို့ဘုရားတွေကအဲ့ဒီသုံးပုဒ်ပဲရှိတယ်တပ္ပပပတာအာကရဏံကုသလတာဥပါဒံပရာသာသိတာပရိယောတပဏဣဒံဘုဒ္ဓနာသာသနံဆိုတာအနုဘဝါရောအနုဘကာရောပါရိမောက္ခေသသံဝရောသာရှိတိပြင်မော်လေအဲ့ဒီအဆုံးမလောက်သာထားခဲ့တဲ့သာသနာတော်ဟာမတည်ဘူးတဲ့သာသနာတက်တန်တို့တဲ့ဘုရားပြိဋိဘံဆံရင်ပျောက်ဝိနည်းထားတဲ့သာသနာတော်ကြတော့တက်တန်ရှိတယ်နောင်လာနောက်သားတရားတော်မတွေအများကြီးမိခိုးနိုင်တယ်အဲ့ဒါလို့လဲဘုရားကပြောလဲပြောရှင်သာရိပုတ္တရာအဲ့ဒီတော့ထပြီးသူတင်ငန်းကိုကြကြနာနာပြင်ဝတ်ခုနပြောတဲ့ပါဠိလေးပေါ့ဧကန္တဥဒ္ဒရာတင်ငန်းပြိတ္တဝါဆိုပြီးတင်ငန်းကိုကြကြနာနာပြင်ပြီးတော့ဘုရားကိုလက်အုပ်ချီပြီးရှောက်ညစွာဘုရားဝိနည်းပြညတ်တော်မူပါသာသနာတော်ဒွန်းရှိတည်တန်းအောင်ဝိနည်းပြညတ်တော်မူပါသုံးချိန်တိုင်းတိုင်းလျှောက်ဘုရားကအချိန်မတန်သေးဘူးတဲ့အဲ့ဒါလို့ ਨੇ တားမြစ်သင်္ဒာရီဟောဒါရီပုတ္တရာဒီချိန်ဟာဝိနည်းပြညမယ်ချိန်မဟုတ်သေးဘူးဆိုပြီးတော့သူကတားတယ်အဲ့တော့ခုနတုန်းကဧကန္တဥဒ္ဒရာသင်္ကန်းဂရိတ်တော်ဆရာဟာလေးကရှင်ကျင်တိုင်းမှာသင်္ကန်းလက်လေးတွေလက်ပြီးတော့ရှိခိုးကြဘုရားရှိခိုးရှိခိုးဘုန်းကြီးရှိခိုးရှိခိုးအဲ့ဒီစကားလေးကိုယူပြီးတော့ရှိခိုးတာဦးဇင်းတို့စာပေရဲ့ဆိုလိုချက်ကအဲ့လိုပြုလုပ်တာကိုအတိအကျမဆိုလိုပါဘူးအရေးကြီးတဲ့စကားပြောစရာရှိတဲ့အခါသင်္ကန်းကဘောဓိပတ္တိဖြစ်နေရင်စကားကပုံစံအမူအရာမှန်မှန်ဒါကြောင့်မလို့ရှင်သာရိပုတ္တရာအရေးကြီးတဲ့စကားပြောကနီးသူ့ကိုယ်သူသတ်တတ်ရရဖြစ်အောင်ပြင်လိုက်သင်္ကန်းကငကိုယ်တော်ကတော့သာမန်အဖြစ်သွားတာပဲဘုရားကိုရောက်ရောက်ချင်းရှိခိုးတာပဲသို့တော်လည်းပဲအရေးကြီးတဲ့စကားပြောကနေကြတော့အကုန်ပြင်ပလိုက်ပို့ပြီးတော့လေးနဲ့သွားအမူအရာအဖြစ်ပုံစံအဖြစ်အပြောအဖြစ်အကုန်လုံး
เลนเนี่ยบ่าวเนาะติงงานกูปิ่วเปลี่ยนพี่တော့โว้อโชจาๆโว้พี่တော့ยังเปลี่ยนพี่တော့พระองค์ชอบถ้าตู้เนี่ยสุรุเจตตบอเตียบ่ถ้าอย่างมะโลอุเซนโนกูติงงานนี่บาดิพระกันนี้จ่ายติงงานกองๆโว้อ่ะกูก็ตั้วเองตะคาลิชีซวยนอกซวยขึ้นนี่ไปแม้อี้จี้แต่อาเมียวจ่ายกองๆหมู่ๆโว้อ่ะเจ้าเนี่ยดีใจมาเว้ย เจ้ามาแลดีใจพวกกูหนีเนาะติงงานนี้จมัญนี่มั้ยตลอดกิจการชื่อโลอี้จี้ได้คําเดียวจ่ายเนาะนี้ๆๆเล่าอ่ะถ้าพระยาเนี่ยศาสนาเราเนี่ยท้องนั้นเสร็จแล้วบ่ยะฮันนี่ญูได้อยู่อะไรตัวได้คํามาติงงานยုံตัวจึงสุดแล้วกิจการเลยไอ้อันเนี่ยแต่ไฉนอลุดั้นนี่ซ้นซ้าซ้นซ้าฤาฤาตัวได้คําจะโดติงงานยုံนี้ตัวจ้ะตัวได้คํามาเล็ดที่สรุปนี่ไม่เลาะออก ကောင်းနေဖို့ပဲဒီပဲလဲ့လို့မရအောင်သင်္ကန်းနဲ့ချုပ်ပြီးတော့အဲ့ဒါအိန္ဒြေရရဝိနည်းစည်းကမ်းထဲမှာအဲ့ဒါတတ်မှတ်ထားတာရှိဒါဘုဒ္ဓတာပြောလို့အဲ့ဒါလို့ရှင်သာရိပုတ္တရာကမြတ်စွာဘုရားကိုလျှောက်တော့ဘုရားကတားတယ်ဝိနည်းဆိုတာပြည့်ညတ်ချင်တိုင်းပြည့်ညတ်လို့ရတာမဟုတ်ဘူးသူ့သဘောနဲ့သူလုပ်လို့ရတာမဟုတ်ဘူးသူ့သဘောနဲ့သူလုပ်ခဲ့မယ်ဆိုရင်ဥပမာလေးပေးတယ်အနာမပေါ
no, we need a tip or lava, the mind know her. We need the Abiena look yoga baby. Odamala. And now I'm about the Vene, Chekulane, Duruwe, Senaribo Rao, Payaga, Pita, Yambiopia. Says the idea of Lugondiago, Paul Vido. I am made in Ama, and about Rome, eh? And about Rome, so it die you, you will, or I equal, Quebi, Sapien, Goo, and they were Sibamla. And now about Mamma about David. Mamma about David, and now Quebi say, Toby, or good at all, a David machine. Payaga, Ara, Ubamali, Pete. We need to have a few more people are living in Yalumiabu, and I'm about to even say, Kuda be say, Kuda, Kinele, Tiro, Taribodra, Kanasao, Kanasao, Dojaja, Jaganari, Lale, Tuva, Lame, Piaga, Jagana, Lana, Chedi, to a Tobia, Piaga, and I let her on Madabu call, Togama Ludi, Jagana, Pinni, Jade, Cheha, Sigani, Paukeni, Jade, Cheha, Ariani, Chikan, Lara. Balogila lives in the Yaga, Balido, Lavega Mahada. You see, a yam yay in Jagana, Pila lay made at the check. Yanangari, my, you see, a yam yala in Duro Madeja, Jagana, Pila lay made, Erika, and Winnie, Pina layo made the check yopia. Yahani, Yolo, Luri Lady, Diamond, Yara, Miala, and Luri Male, Jagana, Pile made. They are Ubri Ness, I named Jaganari. Pila Lama Pila. เพียงนั้นอย่ามาลายดูยาดาเจเนดูว่าไม่จริงนะยาดาดูว่าเลยยาดาโลโปวีโลชินเนี่ยไอ้ยาดาจัตนาตราลาวีอย่ามาลายลอกมาจัตนาขึ้นเลยมั้ยสีกันอุปริเรพอกแก่จาเลยมั้ยไคยันนี่ผิดปัวจาเลยมั้ยอริขาจาတော့ขณะโกมาป่าวล่ะได้อนาโลเวอผิดปอล่ะเวดิสิတော့เนี่ยดาမျိုးไม่รู้ว่าสุบิတော့ วินีสีกันทุโลยาได้ไอ้တော့สร้างตัวจะจาลาลุษิญญานังการิปิสิยุษาดิติงงานซ้นติงงานจองชีฐานิยาดามะลายะยัตนาผิดละบาเลยเมมโลเนสุบิโตพะยากะตะเช็ดเปียวปะดาบุตุดาเปมัดบ่เลยลูเรมาแล้วเวยาดามะลายะยัตนาผิดกูผิดเลยเมบาลีโลลาเบกะมหาตาโลขอเดอะกุกะบายีมายัตนาผิดนี่ดาอะห่าเวอะยะมะลาโลตุยาดางามะเจนะ ง่าจ่าတော့မရကောင်းလားဆိုပြီးတော့ဖြစ်သလားမဖြစ်ဘူးလားဖြစ်တယ်အဲ့ဒါလို့ပြဿနာတွေဖြစ်တာလာဘက်ကမဟာတာခေါ်တယ်နောက်တစ်ချက်ဝေပုံလမဟာတာတဲ့တပည့်တပန်းတွေစီကားလာလိမ့်မယ်ပြည်စီဥစ္စာတွေရလာသည်အလျောက်ပေါ်များလာလိမ့်မယ်အခြေအနေတွေအချမ်းရံတွေတွေ့ရံတွေပြန့်ပြောတယ်ခေါ်တာပေါ့ကျယ်ဝန်းလာလိမ့်ဥမာရဟန်းတစ်ပါးကကျောင်းတစ်ကျောင်းရအနေနဲ့ကျောင်းသုံးကျောင်းရ နှစ်ကြောင်းတော့လင်္ကာကြောင်းရလင်္ကာတခရနေနှစ်ထဲသုံးနေလင်္ကာတွေရရလာတော့ဟိုဟာထိမ့်နေရဟိုဟာပြောဟာဟိုဘက်ကလောက်ဟာနဲ့အမှုကိစ္စတွေပေါ်လာလိမ့်မယ်တယောက်တည်းဘုံကြီးတစ်ပါးသူကျင့်ကောင်းတလုံးရပြီးတဲ့ကိစ္စမှာကောင်းလင်္ကာဆယ်လုံးရှိရင်ထိမ့်နေရတာနဲ့ဟိုလူယူမှာသိုးရတာနဲ့ဒီလူယူမှာသိုးရတာနဲ့ပြန့်ပြောလာရင်ပြဿနာဆိုတာပေါ်မလားမပေါ်ဘူးလားပေါ်မယ်
ဘုရားကတပည့်တလုံးသင်္ကန်းသုံးတယ်ဆိုပြီးတော့တတ်မှတ်ပေးထားတယ်ဟောတလောက်ချင်းရပါပြီကွာအဲဒါကြရင်အနာတွေပါရေပေါ့ရင်အနာလွမ်းသင်္ကန်းဆိုပြီးတော့ဒါလေးဖွင့်ပြထားတယ်မိုးရွာတဲ့အခါမှာမိုးရေကန်သင်္ကန်းဆိုပြီးတော့ဝါဇုသင်္ကန်းအနေနဲ့အဲ့လိုတွေတတ်မှတ်ပေးထားတာရှိလိုအပ်တလောက်ပဲတတ်မှတ်ပေးတယ်အဲ့ဒီကမြားလာရင်ပြန်ပြောလာရင် ကိုယ်တော်ကပစ္စည်းအများလာရင်ပြန်ပြောလာရင်ခုနကတည်းကပစ္စည်းအများလို့ပြဿနာဖြစ်တာနော်အခုဝေပုံလာမဟာတဆိုတဲ့ပြန်ပြောမှုကြတော့ရလာတာများလာရင်အဲ့ဒါကိုထိမ့်သိမ်းရတဲ့ပြဿနာတွေပေါ်လာလိမ့်မယ်အဲ့ဒီလိုပေါ်လာတဲ့ခါကျရင်ဝိညာဉ်ပြင်းရလိုက်ရုံပဲဆိုပြီးတော့ဘုရားကဒါတွေမဲလားဆိုတော့မဟုတ်ဘူးအဲ့ဒီတော့ဒီစကားမှလည်းသေချာမှတ်နော်မိမိတို့မှရှိတာများနေရင်ပြဿနာဖြစ်မလားမဖြစ်
လည်းပဲစိတ်မချဘူးဘူဝဒီဘူဝဆိုတဲ့ပြဿနာတွေလာလိုက်ဘိုလ်ကိစ္စနဲ့စကားပြောဟာဘိုလ်ကိစ္စနဲ့ဟာတရားရုံးရောက်ဟာဒီကိစ္စနဲ့အမှုဖြစ်ရတယ်အဲ့လိုတွေဖြစ်လာလိုက်အဲ့လိုတွေဖြစ်လာခဲ့ရင်အပြစ်ဆိုတာပေါ်လာတာပဲပြန်ပြောလာရင်ရတာများရင်လည်းပဲပြဿနာဖြစ်ရတာများလို့ကိုယ်မှာလက်စားချည်စားပေါ့အတက်အခက်အလက်တွေများလာရင်လည်းပဲဒါပြဿနာဖြစ်မယ်နောက်တစ်ချက်ကြတော့သူဟာဘာဟုတ်သစ္စာမဟာတာရတဲ့ပစ္စည်းပိုင်းဆိုင်ရာမဟုတ်ပဲနဲ့အသိဉာဏ်ပိုင်းဆိုင်ရာမဟုတ်သူတာတွေသိများလာရင်လည်းပဲအဲ့ဒီပုံကိုယ်တွေပြဿနာဖြစ်လိမ့်မယ်တဲ့တော်တော်ရေးကြည့်တယ်နော်အခုပြဿနာတက်နေတဲ့ခန္ဓာဆရာဟောထားတာနဲ့တဲ့တယ်ကြီးပဲအခုသာသနာတော်မှာဆိုင်ရာပြဿနာတွေတက်နေတယ်ဆိုတာအဲ့ဒါဘ ഹു ဒုတသမားတွေဒုက္ခပေးတာဘ ഹു ဒုတတွေများလာတော့ဘုရားဘယ်သူ့ဘယ်ပုံဘယ်ချမ်းသာกว่าဘုရားကလူမျိုးတုံးဝါဒกว่าအာဘုရားကဘာဝါဒกว่าအဲ့ဒါတွေလာတော့သူတို့ကဘ ഹു ဒုတရှိတယ်လေတသနာဆိုလည်းပဲလေ့လာလိုက်တာပဲအနောက်တိုင်းတသနာအကြီးပလေတူတို့ကွန်ဖြူရှားတို့အာဇာရှိသည်ဖြင့်ကွန်မြူနစ်ဝါဒလက်ဝဲလက်ရအကုန်လျှောက်လေ့လာသဘာဝရောက်နေကြည့်တခါတည်းနောက်တခါဘုရားဟောတဲ့တရားတွေနစ်နစ်ကာကာတော့သူတို့မသိဘုရားတရားကြတော့နစ်နစ်ကာကာမသိပြင်ပကအစာပလာတွေကများအဲ့လိုများတဲ့အခါကျတော့ဘ ഹു သစ္စာမဟာတာလို့ခေါ်တယ်ဘ ഹു သုတများတာရှားမြင်များတာသူပြောသူပြောနဲ့ကြားတာဟောမိမိကိုယ်တိုင်လေ့လာထားတာဟောရှားမြင်နေများလာတော့ပခုံးချင်းတိုင်ရှေးရချင်းတိုင်ဘုရားဘာမှမဟုတ်ပါဘူးကွာဟောဒီလောက်ကတော့တို့လေသိတာဘောဆိုပြီးတော့ဒါတော့မှဘုရားမဟောတဲ့ဟာတွေတောင်တို့သိတယ်ဆိုပြီးဖြစ်လာရောဒါပါခေါ်လဲဘောဓိသမဟာတာယဟန်နေမှာဖြစ်တာမဟုတ်ဘူးလူတွေမဟောဖြစ်တာမဖြစ်ဘူးလားဖြစ်တယ်လူတွေမှာထပြီးတရားဟောနေတာတွေရှိလူတွေထဲမှာတရားဟောနေတဲ့ပုဂ္ဂိုလ်တွေရှိတယ်ရှေ့တုန်းကပရမတ္ထဆရာတို့လို့ဆိုရင်နောက်ပိုင်းအစင်မပြေလို့အသက်ခံရတဲ့ကိန်းအောင်ဆိုင်ရှင်မြင်းကနေပြီးတော့ကောင်းဖြတ်ပြီးသားရတဲ့အဆင့်မျိုးရောက်ปรมัตถะอมีขันธะเตียวรเดชาติดาหมูตุมาบောติสะมหาตาဆိုတဲ့ဘုသူတအများတယ်အတွေ့အခေါ်ဒသနာတွေကအများတယ်အခုလည်းပဲဒီတိုင်းမှာပဲအခုနောင်ခေတ်တွေမှာလည်းဒီလိုပဲဘုန်းကြီးယဟန်လောကတွေအရှင်ဥက္ကဋ္ဌတို့ဒါမျိုးတွေဖြစ်ပေါ်လာအရှင်အရိစ္ဆဝန္တတို့အမျိုးမျိုးဖြစ်ပေါ်လာလူလောကမှာလည်းပဲဒီအခုဓမ္မဒီရီရဲ့ဆရာလို့ပြောမှာပေါ့သုလေဥဒိန်ဆုံးလားဥထုံးဥမြင့်လည်းဆိုလားအဲ့ဒီပုံကိုယ်တွေကနေနောက်သူ့ရဲ့ဆရာဖြစ်တဲ့ဥပက္ကနာဗုဒ္ဓီတို့အဲ့ဒီလိုအဆက်တွေဖြစ်သူတို့ကဘောသစ္စာမဟာတာလို့ခေါ်တယ်အတိများွားတာရေးရရရတော့သိတာမဟုတ်ဘူးအဘိဓမ္မာအကြောင်းလဲသူတို့သေချာမသိအဘိဓမ္မာအကြောင်းသူတို့သေချာမသိသုတ်တဝိနည်းဘလို့ဖြစ်လာတယ်ဆိုတာအဲ့ဓာတွေတော့သူတို့ဂယုမဆိုင်အပေါ်ယံနေရှက်ပြီးတော့အဲအဲ့ဒါကြီးကြတော့သိလူရင်းကိုရောက်အောင်မသိဖះဟောထားတဲ့တရားတော်တွေထဲမှာဖះရဲ့စာပေထဲမှာသိထူးဆန်းတာတစ်ချက်ပါဘာတူကလဲဆိုတော့ဖះကဥပ္ပစာနီးဆိုတာပြထားတာရှိတိုက်ရိုက်မဟုတ်ဘူးဥပ္ပစာအနီးနာကပ်ပြီးတော့ယူသွားတာအနီးနာကပ်ပြီးသွားတာအဲ့ဒီသဘောတရားမှနားမလည်ရင်ဖះတရားတွေရဲ့အရသာကိုပြည့်အောင်ထုတ်ပေါ်လို့မရဘူးဥပ္ပစာနီးခေါ်တာဥပ္ပစာနီးဆိုတာသိခြင်းရဲ့လူပြက်တွေကိုကြည့်လိုက်ရင်တွေ့ရလူပြက်တွေဒါဥပမာပြောတာပါလူပြက်တွေကပြက်လုံးထုတ်တဲ့အခါမှာတိုက်ရိုက်ပြက်လုံးထုတ်တာရှိတယ်လို့စဉ်းစားပြီးမှသိတယ်ပြက်လုံးရောရှိသလားမရှိဘူးရှိ
Itu biola itu, bah biola itu adalah luaran. Pertama orang mesti, nara di leh di orang awun itu tahu juga. Era bani boleh, ubasa. Tapi yang mabiau, payahnya korharai daya di leh mal itu ubasa ni. Niangkau ni bokur itu terkuat. Daya kerana niangkau ni bokur mal di dah. Ho ngadu ngabai ngalai ni mesti u. Tahu ni bokur, belum tahu biola mesti u. Takah biau ada niya bokur, brahmana bokur. Niya bokur alah lisan itu alu ya di leh. Parabra Brahma jaro kain saun saun balu bio bio naung malera. Piala jadega sih je. Kodala minyiru paru. Piala dia mohu ay bokure. Kodala minyiru lara zagabio re lekan zagabio re. Dujosi ya sih jau mo dana gani lau tila gani lau bio re. Wibadana dia beroma mohu. Kalu le maya. Tapi tau nga. Semien tu be me tau nga tuwa. Lele lele sa leji ngai ka le ngai. No. Lawa di moha di de bogo, ada lo bogo mewah dia dia moho, lekan eh, aku lekan dia dia ga, kerana ni lu dendoya dendoya, oh kali oh no daya dulu, kami jual lo mian dek kali no daya dulu, tu daya daya lawa dua, tungguan, eh era aku biar dia cepo, aku biar dia budusah mada budusah mian biro, ati ni ni ada siapa tu awak masih gay lewe. Eri lo pokok mew, no? Jadi nak kita deh. Eri lo pokok mew, jadi nak pilih. Jadi nak pilih lagi yang dia aga si kan tau biro biaya layu me, tapi si nadi bodoh siap dia, sih leh sih ne biar dia. Taka nak demai yang mana tu yang lo ba? Si nadi bodoh le, mesti usah me dua lawa, lawa mesti dah. Senarai bergeraga, mesti usaha tu lolo mesti jam hobo. Terkadang yang jaro, naulan naulari itu aduh juga. Di bawah mesti jangan sahmi meyara si. Dunia objek jenuh, sekarang ni tau bi meyara si. Kalau dunia dia orang, sekarang tau bi meyara kan si. Aku lepas dah wini tipu labu tu, tuh naulan naulari dah naulari di dalam mual sobi. Terkadang ada joshi gua tu. Nuru ne masai ni me boleh, karena ada banyak ragu kejar bini babi itu dalam dunia itu aku dah mesti belum ni ada cene mew. Budusah mahada bududah ni ada bagu halnya tu bududah lini tu time, time di luar jadinya siar, aku jadinya siar itu arah ber, kau di luar di luar lini tata time, time. Di luar dah lebe mimi rumah kame. Isi dia mialah yang jadi nafian aini. Kau mabian mian musi yang mukor eh, atel le kade mialah yang. Kau yang wajah kejar dia mialah yang lepas jadi nafian aini. Bududari day mialah yang lepas jadi nafian aini. Nampak siapa dah dia? Radenyu de Bali de. Radenyu siapa bagusida? Yang wajah jaya yang lepas. Radenius raya ni mudida. Radenius siapa bagusida? Yang juga cahaya lebe, ane cahala yang lebe jangan apa me. Eri cale yeji. Ane cahala yang seragu loga malu esi de, luji de. Ada ciri de, luji de. Ada ciri de, luji de ha. Lumeri ne dua de kajaro. Dulu apa ya? Maruga melude. Pobi lo soi dia temen salah dah. Nenek lagu ngaruwa di dah bo. Eh apa jadah na syar ekor. Apa ciri dah o cium dia di palu galah. Jadah na syar. Kau di dah mesti dah dah dah. Nenek anu bahdi ekor. Nabiu tengah nau bangju sura zakabung niha. Ada luji di jadah na syar ekor. Tengah sih mila luji na lungai biji. Biru ya bamlah. Mayabu. Puna ubama sekarang lau bersih de, aduh jauh ni yang nara kajaro, ada ciri kajaro, dulu arau kongin video biasa, kongin video jah, mau bula jero, hode nala hode, dulu aku ha, niaga niaga, jatuh na pinai ni, cini niu tau dia, ada ciri dua jatuh na pinai nala macam pinai la, pinai, ada ciri dua, ada ngera dudia niya mabeu soye, abio video kontrol ma, yai naga, luji mami, lunge mami, kuku kuku pam mami,
အဲအဲ့ဒါအသက်ကြီးမှုကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ပြဿနာဖခင်ကအကုန်သိကြဒါလို့ပြဿနာတွေဖြစ်လာခဲ့မယ်ဆိုရင်တဲ့ဖခင်ကငါဝိနည်းကြောင့်ပြညာမှာပါဘာမပူပါနဲ့အေးဒါနေပါဆိုပြီးတော့ရှင်သာရိပုတ္တရာပြောပြီးပြန်လွတ်လိုက်ဒီတော့ဝိနည်းကြီးမြတ်စွာဘုရားပေးတဲ့ဥပမာအရအနာပေါက်ပြီးတော့မှကုတဲ့ဆေးပေါက်ပြီးသားအနာကိုပြောက်အောင်ကုတဲ့ဆေးပဲ မပေါက်ခင်ကကြိုပြီးတော့ပဲစိတ်ကုသမှုပြုလုပ်တာမဟုတ်ဘူးအပေါ်ရန်ပေါ်ထွက်လာတော့မှအနာပေါက်တော့မှပျောက်အောင်ကုတဲ့ဆေးလို့ခေါ်တယ်ကာယကံဝစီကံပေါ့ဒါပေမဲ့အနာပေါက်မှပျောက်အောင်ကုတဲ့ဆေးဟာကြိုပြီးတောက်ထားရင်အနာပေါက်ပါတော့မလားမပေါက်တော့ကုသခြင်းထက် ကျိုတင်ကာွယ်ခြင်းကကောင်းကြီးဆိုတာဆေလောကမှာရှိသလားမရှိဘူးလားဝိနည်းဟာငကိုယ်တုံးကတော့အနာပေါက်တဲ့သူတွေအတွက်ခုခဲ့တဲ့ဆေးပဲနောက်ပုဂ္ဂိုလ်တွေအတွက်ကြတော့ဒီဆေးဒီကျိုတင်ကာွယ်တဲ့ဆေးအနာမပေါက်ခင်မပါလို့တဲ့ဆေးလေကျိုတင်ကာွယ်တဲ့ဆေးခန္ဓာကိုယ်ပြင်ပမှာပေါက်ထွက်လာမယ်အပူကြောင့်ဖြစ်တဲ့အနာအေးကြောင့်ဖြစ်တဲ့အနာတွေမပေါက်အောင်အတွင်းစီပေးပြီးတော့အပူကင်းအောင်တ
ไอ้တော့အဲ့ဒီဆေးတောက်ထားရင်ပြင်ပအနာတွေလုံးလုံးမပေါက်နိုင်တော့ဘူးကာယကဝစီကမနောကံဆိုတဲ့ပြင်ပအနာတွေမပေါက်အောင်ပြီးတဲ့ဆေးရပါစေလေဝီနီဝီနီကြောင့်ရပြင်ပအနာတွေပျောက်အောင်เนาะပြီးတဲ့ဆေးရဝီနီဆိုတာဒါတော့သဘောပေါက်သွားတယ်ခုနကတော့ပြောခဲ့တယ်ယဟန်တစ်ပါးဦးဇင်းကိုမေးတာဝီနီနဲ့အဘိဓမ္မာဘာကွာလဲဆိုတော့ วินีปัญญายะเจนหาดาธรรมะยะหันตังกาโซรากะดะการะกะมะริโกหมี่โคပြီးတော့အသက်မူရောင်ကြည့်ဝပါဠိလေးရှိပါတယ်ပရပရိပတ္တာမေဇီဝကာတိပပ္ပစီဒေနဗိညာံပစ္စဝကိတ္တပံယဟန်နေအမြဲတမ်းတရိထားမယ်အချက်နေ့တိုင်းဆင်ခြင်ရမယ်အချက်ဒါတို့ဒီဒကာတော်မသူတော်ဘာဆိုတဲ့ပရပရိပတ္တ ชีวกะตุรวาโกหมี่ပြီးတော့အသက်မူရောင်ကြည့်ဝါသူတို့ပဲလူလိုက်တဲ့ဆွမ်းနေသင်္ကန်းနေကြောင်းနေအမိပြုပြီးတော့အသက်မူရောင်ကြည့်ဝါတဲ့ဆိုတာအမြဲတမ်းစိတ်ထဲမှာထားပါအမြဲတမ်းဆင်ခြင်ပါပါဠိလိုပရပရိပတ္တာမေဇီဝကာတိပပ္ပစီဒေနအဘိနံပစ္စဝကိတ္တပံဘာကြောင့်လဲဆိုတော့ထောင်သွားမှုမာနတွေမကျေနပ်မှုဒေါသတွေဖြစ်မှာဆိုလို့ အလိုကြီးမှုလောဘတွေဖြစ်ပေါ်လာမှာဆိုလို့ဘုရားကတားထားတာအဓိကတော့မာမာနပေါ့သူများကြွေးတာလဲစားတယ်ဘုန်းကြီးဆိုတာသူများထက်ဖြည့်ရနေတယ်ကွာဆိုပြီးဆုံးဆုံးများစားတယ်ကွာဆိုပြီးတော့မာနကကြီးတယ်ပြဿနာခဏခဏဖြစ်တယ်ဆိုတာအဲ့ဒါဦးဇင်းတို့ခန့်ငယ်တော့ကခဏခဏကြုံရတယ်ဆိုတာကိုယ်ကြုံတာမဟုတ်ပါဘူးသူများတွေကြုံတာရန်ကုန်တို့မန္တလေးတို့မှာရုပ်ရှင်ကြည့်လို့ရတယ်ဟိုတော့ကရုပ်ရှ
ဘုန်းကြီးနဲ့တကြရံပြကြပြန်ဘုန်းကြီးနဲ့အဲ့ဒီတန်းစီတဲ့လူချင်းချင်းနဲ့တန်းစီတဲ့လူတွေစောင်းနေရဲနဲ့ပြဿနာဖြစ်မန္တလေးအနမေကြီးမန္တလေးမှာခဏနာဖြစ်အဲ့ဒါဘယ်ကနေလာတာလဲဆိုတော့မာနာကနေလာတာဘုန်းကြီးဆိုတော့မာနာရှိသလားမရှိဘူးလားရှိတာပေါ့သူများချက်ကိုတာဦးကြတာကမီးတော့သူများဆုံးဆုံးများဘုန်းမေးပြီးတော့မာနာတက်နေတာငါတို့ကဘုန်းကြီးကဘုန်းကြီးကမာနာဦးဇင်းတကာကြီးပြောဘူးတဲ့စက
ော့ဘုန်းကြီးတွေသူပတ်စံမယူပါဘူးမယူတော့ဘယ်လိုစိတ်မှာဘုန်းကြီးနှစ်ပါးဆင်းလာဆင်းလာတော့ဘုန်းကြီးကဘယ်လိုလေကူတာငကိုရေပတ်စံမယူတာသူကမသိဘူးမသိတော့သူကဘာလို့ဘုန်းကြီးညောပတ်စံယူလားกว่าလို့ပြောတော့ဒကာကြီးကစိတ်ထဲမှာထောင်းနေတဲ့ဒေါသထွက်စဉ်းစားကြည့်နော်ငကိုရေကမယူပါဘူးဒါပေမဲ့သူအပြောမတတ်တဲ့အတွက်ကြောင့်ဘာလို့ဘုန်းကြီးဘာသာယူသေးလားกว่าဆိုထမေးသေးတယ်မေးစရာလိုလားလာကောက်တော့မှပြောရင်ပြောပေါ့နော်အဲအဲ့ဒါမာနလို့ခေါ်တယ်မာနရှိတဲ့အတွက်ကြောင့်မာနရှိတဲ့အတွက်ကြောင့်အခုလိုပြဿနာတွေအမျိုးမျိုးဖြစ်ဖြစ်မှာဆိုလို့ဘုရားကနှိမ်ထားတယ်ယဟန်နေဘယ်လိုနှိမ်လဲကိုကသူများပြည့်စီတောင်းရန်ပြီးတော့မိခိုးပြီးတော့စားတာဒါကြောင့်မလို့အဲ့ဒါကိုမမေ့စေနဲ့လို့ဘုရားကပြောတာ
राव बाली लो प्राप्ति बड़ा में जीव गाड़ी बब्जी देना भैना बेसा वजी डबान तो भी यह ने को न्यू ना रे लाइना नहीं ने बोगो डे लोंगाओ मारे तेरी रो अगो वी नहीं सुरा तगारे कुमारे को अमी बियो बियो सारे बोगो म्यारी तगारे कुमारे कीन्यू निया में सुरो लगा हो यां दी यां छरागा म्यासा म्यासा लो लो या बाबला मया सुरो कीन्यू तो ब्योला नहीं रहा शीरे अच्छे दे मब्यो आप होंगे ये दाउन ना फैया ना दूर में जाइए लो मलो खाए मलो आओ ना तो का तुम्हारे लारे का मालूम है तुम्हारे लोग जीवन लोग लोग खूंबाओ भी मगो आओ न्यारी आ हो जी दी जी जखा रे इन्द्र में या अल्लो मची आओ असाशी दी थे मो म्यारी संसारे का माले ना ये वो गायन ना ले भी ने मगायन आओ थमें लोग ने भजन है मार थमें सी ये ताने सकाम भी आओ थमें लोगों टकारे भजन है धोते भी तो पलों पलाऊं भजाऊं मार थे भी मजाओ हैं उन्हें मैंना साजन लो हैं लोगों थमें ने म्यो भी तो पड़ा दम्यो पड़ा दम्यो लोग मजाओ अम्याही दिन्या के ना ऐसा ပါလေလို့လေသူများမိပြီးတဲ့ဘဝညောင်ပြုတ်啊သူတို့အပြစ်ပြောပြီးရဲ့ဆိုသူတို့မကြိုက်တော့ဘူးရဲ့ဆိုလူဝါတော်မလားမလူတော့ဘူးအဲ့ဒီအတွက်ကိုဝင်းကြီးပြင်ရတယ်ဒါကြောင့်မလို့ဝင်းကြီးဟာမနှောတော်တာမပါဘူးတဲ့စိတ်ထဲကဘလို့ဖြစ်ဖြစ်တရားဓမ္မတွေသိလားမသိဘူးသူတို့သိနိုင်တာကာယကံဝစီကံသိနိုင်တယ်ဒါကြောင့်မလို့ကာယကံဝစီကံနေမကျူးလွန်တဲ့အများကြီးတတ်မှတ်ပြတယ်စာရိတ္တဝါရိတ္တဆိုပြီ
Janali Wazaro, Payaga, Matlino, Pinya Tara, Daro, Logo, Malodino, Malojane, Tobido, Erelo, Pinya Tara, Panadi Wazara, Shi, Lue Madi, Lue Madi, Malonello, Malokano, Malonello, Tamatara, Shi, Era, Panadi Waza, Loga Wazaro, Lue Bide, Shi like Dane, Jaha, Lue, Piozoya, Turekeza Musu, and Piokama, Kezamu, Payaga, Malonello, Tara. Pajole, Luru Luga, Sani, Ada, Dreja, Luru Gino, Nis, Obido, Payaga, Dadanaro, Erlo, T. Southwara, Era, Winnie, Erido, Luru Madina, in law, Satan, Juno, and Munu, Jado, Payaga, Pinyala, Mapinyabu, Dodo, Nandra, Wosayaga, Lumiapo, Aduena, Dudo, Manogango, a bit like Gira, Obido, Kaiga Waziga Murodi, Manozangani, Lare, Zobido, Pidama, Dizanaro, Matakapi, and Tobia. Adi Nakugo, Di, Dwara, Bogumia, Dwe, Deja, Di, Vido, Lainara, Bogumia, Dwe, Bahama, Loxia, Loyeria, Machido. Say Neleve, Majulo Yedo. Sayga, Majulo Noye, Lede, Pazadia, Yabadomla, Mayado, Piaga, Arama, Loyo, Matabi, Pia. Adelo, Pia, Dwara, တရားကြတော့ဘယ်အုပ်စုတဲ့ပါလဲအဘိဓမ္မာလုံခဲတဲ့တရားဆိုလူတွေမသိဘူးလူတွေမသိနိုင်ဘူးဒီတရားလူတွေမသိတဲ့တရားပေါ့ကိုယ်ရင်နဲ့ဖြစ်နေတာကိုယ်ဘာသာကိုယ်ပဲသိတယ်တခြားသူတွေမသိနိုင်အဲအဲ့ဒီလိုမသိနိုင်တဲ့တရားတွေကိုအဘိဓမ္မာဆိုပြီးတော့ဟောသွားဒါကြောင့်မလို့ခုနကပြောခဲ့တဲ့ခိုင်းကနာအသီးသီးပေါ့အခုကိုယ်ကဖြစ်နေတဲ့ခိုင်းတွေဟာ ดีล่ะဆိုတဲ့ဘုရားဟောတဲ့ဝိနည်းစည်းကမ်းတော်မှာသူတို့မလိုက်နိုင်တယ်။ဒေဒီကြကြသူတို့မသိဘူးအဲ့ဒါကို။အဘိဓမ္မာဆိုတာဝေးပြီတော့အဘိဓမ္မာကိုပယ်လိုက်တဲ့အတီလဆိုတာရောတည်နိုင်မှာတော့မလား။မတည်နိုင်တော့မနောကံကနေလှုပ်ဆော်တဲ့အတွက်ကြောင့်ပါဇက်တရားလည်းအပြောမှဆုံးမတွေဖြစ်လက်လုံးချရာလို့ပါဇက်လုံးတွေကလက်တွေခြေထောက်တွေရာလည်းပဲငြိမ်ဆိုင်အောင်မနေနိုင်ကြတော့အခုအဲ့ဒီလိုဖြစ်က
တော့ကမှလူတွေပြဿနာဖြစ်ခြင်းဟာဘယ်နှချက်ရှိလဲပစ္စည်းဥစ္စာများလို့ပစ္စည်းဥစ္စာတွေများသည့်အလေးရောက်အလုပ်ကိုင်းနေကျေပြန့်လာလို့နောက်တစ်ချက်ကဘုသူတာတွေအများကြီးရှိလို့နောက်တစ်ချက်ကအသက်အရွယ်ကြီးရင်အတွေ့အကြုံတွေရင့်လာလို့အတွေ့အကြုံတွေရင့်လာတဲ့အခါကျတော့ခုနပြောခဲ့တဲ့ပြဿနာဆိုတာပေါ်လာလိမ့်မယ်တဲ့ဒါကြောင့်ဓာရီလဲသတိထားဖို့မိမိတို့ပြဿနာတစ်ခုဖြစ်လာရင် ကိုယ်ဘဝမှာပြဿနာဖြစ်လာရင်ဘာကြောင့်ဖြစ်တာလဲဆိုတာကြည့်လိုက်အဲ့ဒါကိုတွေးသွားရင်အဲ့ဒီပြဿနာရှင်းလို့ရမလားမရဘူးလားရတယ်ငါအသက်ကြီးလို့
အဲ့ဒါကြီးတာကိုဂုံယူပြီးဖြစ်တဲ့ပြဒနာလားဘုဒ္ဓတာများတာကိုရထားတဲ့ဘုဒ္ဓတာနဲ့တိုက်ဆိုင်ပြီးတော့ရှာတဲ့ပြဒနာလားမြေစီဥစ္စာတွေအလုံးတိုင်းနဲ့များလွန်အကြီးလို့အဲ့ဒီလိုပြန့်မျောမှုကြောင့်ဖြစ်ပေါ်လာတဲ့ပြဒနာလားတော့မဟုတ်အယများလို့လူသားတဲ့ပုံပြီးရနေလို့ဖြစ်ပေါ်လာတဲ့ပြဒနာလားဆိုတာဖြေရှားကြည့်ပါဖြေရှားလိုက်ရင်တွေ့ရလိမ့်မယ်အဲ့ဒီခါကျတော့ ဒီပြဿနာတွေငြိမ်းဖို့အတွက်မြတ်စွာဘုရားကဘာပေးခဲ့လဲသီလဆိုတဲ့ဝိနည်းစည်းကံကိုကျင်းစာစိတ်လေးထည့်လိုက်ကိုကျင်းစာစိတ်လေးထည့်ပြီးတော့မိမိသူတော်ဘာနှစ်ဦးသားမထိခိုက်အောင်ရှင်းလိုက်ပါအဲ့ဒါဆိုလို့ရှိရင်ခုနပြဿနာတွေအားလုံးငြိမ်းလားမငြိမ်းလားငြိမ်းသွားလိမ့်ဒါဝိနည်းကြောင့်ရငြိမ်းတဲ့သီလနဲ့ငြိမ်းတဲ့ပြဿနာအတွင်စိတ်မှာဖြစ်တဲ့ပြဿနာကြတော့သီလနဲ့ငြိမ်းလို့ရ
ya. Dunia ha go say de lojin ni ba de, lojin ne say ji po ni da, go jin ga say ne nyain lo me ya. Say the ya tu a tu phit chin phit ni da be. Ba ji jin ne say po ni de, ji jin ne say po ni da, go jin ga say ne go ma phit ni de say nyain lo ya la, me ya. A ra ja do abhidhamma chetana ro ya twa. Abhidhamma chetana ro ya twa me so lo abhidhamma chetana ma vipassana ka တဲ့တဲ့အခါဝိပဿနာကံတဲ့တဲ့အခါမှာမိမိတို့စိတ်ကိုစိတ်ကိုဆင်ခြင်ရတာမလို့ဒုညာရဲ့အကူအညီယူလို့တော့ဘာမှမရတော့ဒုညာကိုချီလို့လည်းဘာမှမရတော့အဲ့ဒီကြတော့ဘယ်ကိုပြန်ကြည့်ရလဲကိုကိုကိုပဲပြန်ကြည့်ရကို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 ပြန်ကြည့်ကိုစိတ်ကိုကိုပြန်ကြည့်တော့မှမိမိစိတ်တွေဘာဖြစ်နေသလဲ သိတယ်လားမသိဘူးလားသိတယ်မိမိစိတ်တွေဘာဖြစ်နေသလဲဆိုတာသိအောင်ပြန်ကြည့်တော့မှအဲအဲ့ဒါအဘိဓမ္မာဆိုတဲ့ဝိပဿနာအကံကိုရောက်လာလိမ့်ဒီတော့ဝိပဿနာဆိုတာကိုယ့်အဖြစ်ကိုကိုယ်ပြန်ကြည့်ခြင်းပဲသူများနဲ့ဘာမှမဆိုင်ကိုယ့်အဖြစ်ကိုကိုယ်ပြန်ကြည့်ဆိုတော့ကိုယ်မှာဖြစ်နေတဲ့အရာကရုပ်ပိုင်းဆိုင်ရာဖောက်ပြန်မှုနဲ့စိတ်ပိုင်းဆိုင်ရာသိမှုဒီနှစ်ခုပဲရှိ ကိုယ်ကိုယ်ကိုယ်ပြန်ကြည့်ရင်အဲ့ဒီနှမျိုးပဲတွေ့ရမယ်ရုပ်ပိုင်းဆိုင်ရာဖောက်ပြန်မှုနဲ့စိတ်ပိုင်းဆိုင်ရာသိမှုဘယ်နှမျိုးလဲဘယ်နေရာကိုကြည့်ကြည့်အဲ့ဒါဝိပဿနာသဘောတရားပေါ်ပါလိမ့်မယ်ဘယ်နေရာကိုကြည့်ကြည့်ဝိပဿနာသဘောတရားပေါ်တယ်ဆိုတာကစိတ်ပိုင်းဆိုင်ရာကြည့်လိုက်ပြန်တော့လဲစိတ်တွေဟာအခုဖြစ်ပြီအခုပြည့်သွား ပြတ်သွားတဲ့အတွက်ဒီစိတ်လေးကိုကောင်းပါတယ်လို့လက်ခံထားလို့မရတော့ပြတ်သွားတဲ့အရာကြီးအကောင်းရယ်လို့လက်ခံလို့မရဘူးအဲ့ဒီအပြတ်ကနေတခါဒီတိုင်းပဲပြတ်ပြီးပြီးသွားသလားဆိုတော့မပြီးဘူးတခါအဖြစ်ကတခါပြန်ပေါ်လာစိတ်တွေကပြန်ပြန်ပြီးဖြစ်လာဖြစ်လာတဲ့စိတ်တွေကပြန်ပြန်ပြီးပြတ်သွားတာလို့ရလားမရဘူးအဲ့ဒီသဘောတရားတွေပေါ်လာ ဒီစာကြည့်ရင်ဟောစိတ်တွေကဖြစ်ပြီးပြတ်သွားတာပဲပြတ်သွားတဲ့အတွက်မໄຂမျိုးချင်းဆိုတဲ့သဘာဝအဲ့လိုပြတ်ပြူနေတဲ့အရာကြီးဟာဘယ်စိတ်ကချမ်းသာတယ်ဆိုတာရှိတော့မလားဖြစ်လာတဲ့စိတ်လေးပြတ်သွားပြီဆိုကမှစိတ်ချမ်းသာတယ်ဆိုတာပြောလို့ရတော့မလားမရတော့ကောင်းတဲ့စိတ်လည်းပဲပြတ်သွားတော့ချမ်းသာတယ်လို့ပြောလို့မရဆိုးတဲ့စိတ်လည်းပဲပြတ်သွားတော့ချမ်းသာတယ်လို့ပြောလို့မရ ချမ်းသာတယ်လို့ပြောလို့မရရင်ဆင်းရဲတယ်အပြည့်ဆိုတဲ့သဘောမိမိရဲ့စိတ်မှာပေါ်နေလိမ့်အဲ့ဒါလို့အပြည့်တွေဟာဆင်းရဲမှုတွေဟာနောင်မဖြစ်ပါတော့နဲ့လားလို့ပြောပြန်တော့ပြောလို့ရရဲ့လားမရဘူးနောင်ပြန်ဖြစ်တာဖြစ်လာပြီးပြီးနောက်မပြတ်ပါနဲ့လို့ဟောတာလို့ရလားဆိုတော့မရဘူးဒီတော့ဘာမှမိမ့်ပေး အမိန့်လေးတောင်းပန်စေခိုင်းတိုက်တွန်းလို့မရသူ့သဘောနဲ့သူသွားနေတာပဲဆိုတာသိရဲ့အတိပေါ်လာလိမ့်ဘယ်ကနေပေါ်လာလဲမိမိတဏ္ဍာမှာဖြစ်နေတဲ့စိတ်ပိုင်းဆိုင်ရာတိမှုကနေဖြစ်လာတာတိမှုကနေအနိစ္စဆိုတဲ့မမြဲခြင်းဒုက္ခဆိုတဲ့ဆင်းရဲမှုအနတ္တဆိုတဲ့ပိုင်ဆိုင်မှုမရှိအမိန့်လေးတောင်းပန်စေခိုင်းတိုက်တွန်းလို့မရသူ့အလိုတိုင်းသူဖြစ်နေသူ့တဘာဝတိုင်းသူဖြစ်နေတယ်ဆိုတ
ာ
अथु दी जे अथु शु मे जे यो यो दाम आजे मे ने ब्याव दे मे ने मे भी दी दे दाम आजे मा दी दे न्या दी दे सुरे छे ने या ने थू जा रे तबावा असे अमां छे दे ममे जे अनेसा से ये जे दौखा पाइसाइन सुया मु मुशी जे अन्नादा มิมิเยสိတ်มาไอ้ตบอเตียตုံမျိုးဖြစ်ပေါ်လာတိုင်းတော့ဖြစ်ပေါ်လာတိုင်းတော့စိတ်တွေမှာအဲ့ဒီตบอเตียตုံမျိုးဖြစ်လာမဖြစ်ဘူးလားဖြစ်တယ်အဲ့ဒါကိုအထူးသိအောင်ကြည့်အထူးသိအောင်ကြည့်နေတာကိုဘာလို့ခေါ်လဲဝိပဿနာအဲ့လိုကြည့်တဲ့နေရာမှာစိတ်တွေကိုကြည့်တဲ့နေရာမှာဒီမှုဆိုတဲ့ဒါမှန်သဘောလေးကိုပဲကြည့်ရပါဘူးညာကိုကြည့်တဲ့ကွာဆိုတာမပါသေးနဲ့တဲ့ဒါကနောက်တစ်ပိုင်းကျ
lah macam itu dah. Siapa? Mian dan si. Aku Thai ni, ni dah jadi abu apa yang nyawa apa yang hobi cuit, di bawah cuit. Tengok siapa aku. Kena ni ni dia membiang ni ya. Eh, ayuh bantai yang pau biang mu. Eh, pau biang mu aku mian dan pau biang mu ia dilu pau biang je, tapi dia apa no mian dan pau biang ni dek. Dodo pau biang mu pau biang ni tu ya lah, madu. Pujian sura pahpian muda mew, ejen sura pahpian muda mew. Erol lo pahpian mu halam mierlah soye, mamieu. Pahpian lo pahpian ni rabe. Yau bangsa ni aro mieram pahpian ni rabe. Eri pahpian mu iya le mamieu. Mamiere dua eri pahpian mu ma cila ye. Nilu kau ne sura mesi bahu. Chana re sura mesi bahu. Pahpian lo jujur biang le bi ni ada. Lo sya bi ni ada. Doga yau ni rabe si de sura. Polah la ma polah ula. Polah re. Ada lo bahagian muzium, jauh lebih ni ada duka, mati cemu, mati cemu, mati ada lah, mati awal lah, mati. Kau mampai mu, tu tu boleh dah lupa. Anak dah sura. Bahagian mu sura, yau bangsa ya, karena malay ber, anak sah mami aje, duka sini aje, anak dah. Kau mampai daun mangsa, ini dah dulu, maya aje sura, tu boleh, boleh lah, mampu lah. Eri tu boleh ya, ha, wibadana be. Say bainsaiya anayogari chila me Say namu, say dikai mu, say jinja mu, say malola mu dego Api daim pheshe naimu Api dama devana pheede Di vipadana deyaro Tauta nire male babare Tauta ni virma ni pheede di vipadana deyaro go Vipadana sura dvodeyare go Pema chiya male Mimi kozi ma pheene rao ve kochi ba Kozi ma pene la goji go, kozi ma pene la ga pene miu le, na miu le, yo bain saiya mieram pao kiam jang le ne mu ne, se bain saiya di mu. Dao be sa dong be dong ya bero yo na ne. Palo ko le? Yo na. Yo na, yo na ne biyo ni ro da boha ma pao chen ya. Pao de lule si jen si ma po. Do do, yo so de da boha, ya ma lu biyo aye, pao kiam ni de da bo ba be. Amieran madi mamiene piyaunle ni de da po. Eri madi miemu ji ha. Pano madi miera le soro. Abu jaun pite kawa abu jaun. Ahi jaun piyawa. Ahi jaun pite kawa abu jaun piyawa ne. Eri lo madi miere che ne. Paobyan mu ma ruwa wo. Tatamate paobyan ni da la. Madi miere che ne paobyan ni da la. Madi miere che ne paobyan. Eri hao ro ne sa. แต่จะเจอเขาพ่อเบี้ยมูพี่บีเบี้ยตัวเราโก้เนยซาลูกพ่อเบี้ยมูตัวพ่อเดียโก้เนยซาลูกเทมาซูลูกพ่อเบี้ยมูตัวพ่อเดียก็พ่อเบี้ยมูตัวพ่อเดียตัดตัดเนยซาก็เนยซาตัดตัดเนยซาสุดาพ่อเบี้ยมูตัวพ่อเดียฮะที่จะพงเงินเนี่ยพ่อเบี้ยนี่ละโมกุพงเงินมูมูเนี่ยพ่อเบี้ยนี่ละส่วนใหญ่ดาบารุมีน่าเลยเนยซาที่พ่อเบี้ยมูว่ามันเยอะกู อ่ะบูจังพ่อเบี้ยเนี่ยบางคนฮะเมียเรื่องบูจังพ่อเบี้ยนี่เราโมกุไอ้เจ้าพ่อเบี้ยเนี่ยบางคนเนี่ยเบี้ยงน้อยจัดเลยเอ้ยลูกอ่ะบูจังพ่อเบี้ยมูดีมันเมียไอ้เจ้าพ่อเบี้ยมูเพื่อบอกจัดเลยตบเอาว่ากูดีเจ้าหาบ่าวดีได้เลยเนยซาโกดีได้แต่ช่วงมะกุ้งพี่ดีเจ้าเนยซาลูกเทนี่เลยพ่อเบี้ยมูกูเว้ยเนยซาลูกเทนี่ได้จ้ะพ่อเบี้ยมูกูพอดีอากาศจัดได้เอ้ยพ่อเบี้ยมูดีฮะมีมีอุปโมงพี่นี่ละมันเมีย
ပေါ်တယ်
Dokanyam bodhi alayao. Di doka diya gopani dhamma mahope. Gopitina neve mafia, mafitina le fia de sure, nada sebi bamlama baula. Pare. Aido. Eri anada nyango yauke ye, vipadana game. Abhidhamma devanaroma seiko somare ni, seina biawangure niha, eri vipadana nine guware. Anine guale, vipadana nine. Daga, chigam, chelle miave, sidi. Oriyama, chigam, chelle miave, sidi. Piezone, chini, mohode bau. Tane pada video, biodiari, miaji, sidi. Todo, loyengaro, di, คู่เปลือกแก่เฉยนี่ก็เว้อุติตัวมาอรูปเปลือกแก่วิบัตตนากันนี่บานาด้วยไปได้เฉยแหละไส้อนาด้วยไปได้เฉยเปลี่ยนบ่มาปอกได้อย่าหมอกูมิมิกูรู้มาผิดได้อย่าไอ้กูรู้มาผิดได้อย่ากูเปี่ยวบ่ยังด้วยมิมิโดสีมาอู้ซัวปฐมมิมิโดเยอสวยผิดได้อิสสาตยาดิเผยทาตัตตระอสวยเมยบาได้ตัวได้อสวยดิเผยทา ใจเขามาเวมลาจีเนี่ยอามาสวยดีสิเนี่ยงาเวดูเวปกติตัวเวลูสวยนี่เลยด้วยเจ้าไอ้ที่งาดูปกติตัวสุดาเมียนี่เลยสิเนี่ยตัวนี่ละเมียนี่เลยสุดาตัวเดียวเป็นอะไรลูสวยดีสิไอ้ที่สวยดีกูเผยท่าไอ้ที่เราด่ากูไม่ยอมบาดีเนี่ยเราไม่จะรู้มาเปลี่ยนไปด้วยวิบัตินาเกิดยิ่งส่งเนี่ยข้าจะรู้มาอสวยอิสระ อดวงมาชีเนี่ยเราไม่มีเรื่องสวยดีไปเลยเปลี่ยนไปตัวเลยสุดาน้องไปจารมาเปลี่ยนไปเลยชอบไหมอีสานเดียร์นั้นมีอะไรมากรรมตะกัดกันกันยี่จุดยานเนี่ยพัฒน์เดชสวยเอร่าเนี่ยพัฒน์ไปเลยยอดยานเนี่ยชีบอีสานเดียร์อดวงกรรมตะกัดสวยมาก มีมีดูเล็กขนาดเลยกันกันยี่จุดยาสุดาลูเรียกเห็นยากาวนาเลวเย่กาวยูยามากาวนาเลวเย่มากาวนาข้าเมสุดาเล็กขนาดจริงกูกรรมตะกัดตาสูบีโรตีตลาดมดีอยู่ละตีไอรีเนี่ยโอปัญญาโนก่อนเลยตะกัดตาเนี่ยกรรมตะกัดตาเนี่ยฮะอะไรเราเนี่ยมาพิจารณาเอากรรมตะกัดตาเนี่ยฮะอะไรเราเนี่ยพิจารณาเอา กรรมตะกัดเนี่ยดีๆชาจะดีๆส่งๆน่าเลยเร่ปกุมยามามีมีดูด้วยโลกมาพิปอลาเรียดอย่างนี้มีมีดูแต่ยาแต่ยาเรียลาเรียข้ามาจีนน่าจะเล็กขนาดมาดามยาเรียกูมายาบุยันด้วยมันมีโอโกรอตาลีดจะดีจังมั้งกรรมตะกัดเนี่ยสิ่งเด็กปกุมยาดี แต่ยาแต่ยายาลาเรียกมาจีนน่าจะยาลาเรียบอมาเรียนเมื่อตุลุสิกิฮะเล็กขนาดไหนมาดามยาเรียกูมายาเรียกมาใส่มะกอมมาพิจารมายาเดมายาไทยยาเรียมายาเรียกมาใส่มะกอมมาพิจารอะไรเจ้าเนี่ยพัดเดือดร้อนนับปัญจมาเป็นเส้นตัวสั่นลังลีเนี่ยพิโอมาพิจ สั่นเลยเนี่ยพี่ว่ามาพี่เลยพยายามเล็กๆพี่บอกอะไรสั่นเลยพยายามหัวเราะเรื่องสั่นดอกพยายามลองบอกว่าจงเงียบเลยชีนี่เนี่ยพี่ว่าไอ้เราพี่ว่ามาแบบยิ่งจังมาไอ้เราด่าชีวิตพี่ว่ามาไม่รู้ใช่ยังไงเนี่ยนี่นี่บ่าวิถ้าเราไม่รู้มีมีดูดีพูดมาพี่ก็หาก็อ่านเนี่ยจะดีภาษีกันเลยเอ๊ะจ้าเด็กจัดการสวยกูแต่ยังไงสวยดีรอ ไอ้ที่เปลี่ยนบ้านกันเดียร์เรื่องพลาวนานาน่าจะไม่รู้เปลี่ยนบีเลยกูสวยสิกูเปลี่ยนบีกูวุ่นเจงกูเปลี่ยนยะเทียกันเดียร์พอเรียกมาบารมีสีเลยเอ็งเรียนเจ้าละเลยเอ็งอะไรส่วนเทียกันเดียร์พอบ้านบารมีสีเลยเอ็งเรียนไม่ยุ่งเจียนเทียกันเดียร์ไม่พอเทียกันเดียร์พอเจียหาบ้าเจ้าพอเดเลย พยายามเดียร์หัวไหลเดียร์ด้วยเดียร์น่าเรียบกุรีเดียร์ดีกว่าเรียบกุรีปลุมยาพิจารณาเลยสุดาเขาเชื่อใจไหมส่วนยิ่งดูรู้หามูยิ่งกูคุณน่ะเปลี่ยนเรื่องวุ่นเจียงกูมาเปลี่ยนเรื่องปกุรีพิจารณาพยายามเดียร์หัวเรียกมาที่ปกุรีปารมีสุดเลยดูตัวเจ้าหน้าเกียร์เลยเชื่อหนีบ่
对中人家母的话记啊对中细的表演历来闹的多多应该路口的面试包括了马上台南母面试也来呗被机器内地的哪个来被哪趟进内地的那考个来那样的这个修建内地的下个来压大的嘛扣门内地的看那个来对题目的嘛表内地的谁个来呗那地门也应该别乱楼下内地的所以那里包括没有面试也得要么好不把这个来说哎你这么隆重了巴迪拉别勒恩里亚萨瓦拉迪拉谁个跟他们人品里的不过的亚多好亚巴们啦啊咋到门里的不过的亚多好亚巴们啦也是一句门里的不过的亚多好亚巴们啦他亚个地恩里亚布罗布里亚地呀那里的秘密都也秘密都对他你看他有完没切过的亚亚亲也พยายามดีจริงกูมาบาลวะมะเอ็งเรลวะอาสาแลมงานเนี่ยอิจิแลมงานเนี่ยสิทธิ์นี่แหละกระยอกเยมะผิดสิเนี่ยดาวูပြောပါတယ်เอริโลเอ็งเรတွေရင့်လာရင်กูมาအတွေ့အကြုံတွေကလည်းများလာရင်ဒီတရားကိုဖျားကိုတိုင်မဟောပေမဲ့ဒီတရားကိုမိမိတို့သိမလားမသိဘူးလားသိလေတရားသိသွားရင်မိမိတို့ဒီဝချင်းဆိုတဲ့အနုတယအာတယဘယ်တော့မှမလဲတော့တတရဆိုတဲ့အာတယပဲလည်းမလဲတော့ဘူးဥစ္စေရဆိုတဲ့အာတယပဲလည်းမလဲတော့ဘူးကမ္မတက္ကတမှာလည်းပဲအဆင့်မြင့်ပြီးတော့တန်ត្រာကနေဖတ်သွားလိမ့်အဲ့ဒီဝိချင်းကနေလွတ်တော့မူရင်းတော့မပြောင်းတော့ဘူးတာမန်နဲ့ထူးတဲ့ပုံစံတွေဖြစ်တော့ဖြူစင်တဲ့ပုံစံတွေဖြစ်တော့ကို့မှာပြော့ကွက်ဟာကွက်အာနေချက်ဘာမှမရှိတော့ကို့သူတစ်ပါးကနင်းလို့မရတော့အခုတော့တတရသမားကြီးတတရစကားနဲ့ပြောရင်ပါကားမပါဘူးလားပါဩစေရဓမ္မဩစေရတပါဩစေရဝါရနဲ့ဆွဲရင်ပါမလားမပါဘူးလားကမ္မတက္ကဋဓမ္မလည်းပဲအဆင့်မြင့်တဲ့ကံတွေမရောက်သေးရင်ကမ္မတက္ကဋနဲ့ဒါနသီလကံလောက်နဲ့ဆွဲရင်ပါမလားမပါဘူးလားပါတယ်အဲ့ဒီတိုင်းပဲလဲနေလိမ့်ကိုယ့်ရဲ့အာတယခေါ်တဲ့အတွင်ဓာတ်ခံကိုကြည့်ပြီးသူများကနင်းသွားရင်ကိုယ်ကပြုတ်ခွက်ရှိနေတော့သူများနင်းနိုင်ခံရလိမ့်မယ်ဒီတော့အာတယအတွဲအစ္ဆာတယခုတိသွားပြီမြဲတယ်ဆိုတဲ့အယူဖြင့်မနေ့ကလည်းငါပဲဒီနေ့လည်းငါပဲငါတို့ကောင်းစားရေးဆိုတဲ့ဝါဒဖြင့်တရားတွေကိုဟောပြောလာမယ်သင်တို့ကောင်းစားရေးဆိုတဲ့ဝါဒနဲ့တရားတွေဟောပြောလာရင်အဲ့ဒီတရားမျိုးကြိုက်တဲ့ပုဂ္ဂိုလ်ဘယ်တဲ့ပါวะလဲတတတာတို့ရှေ့ချောင်းကောင်းမှာပဲကောင်းမှာပဲကောင်းမှာပဲဆိုပြီးတော့ဒီတရားအတိုင်းလိုက်နာလိုက်ရင်တို့အတွက်တော့ကောင်းမှာပဲဆိုရင်ဘယ်ထဲပါวะလဲသတ္တတခုချက်ချင်းကိုကောင်းမှာပဲနောင်ရင်းမဟုတ်ဘူးခုချက်ချင်းကိုကောင်းမှာပဲအခု65မိနစ်နဲ့သောတာပန်ဖြစ်မယ်တစ်လအတွင်းသောတာပန်ဖြစ်မယ်သဘောကျသလားမကျဘူးလားကျအပြတ်ပဲခုချက်ချင်းကိုပြတ်ပါတယ်ဆိုတဲ့တရားမျိုးနဲ့ဆွဲရင်ပါသွားတဲ့ပုဂ္ဂိုလ်ဘယ်ဝိကျင်ရနေတော့လဲဟုတ်ချေတာကမ္မတက္ကဋဓမ္မကြတော့ဖြည်းဖြည်းဆွဲတယ်ဒါနလေးလှုပ်လိုက်အောင်သီလလေးလှုပ်လိုက်အောင်ဒါနသီလပြီးတော့ဝိပဿနာကံတက်သမထကံတက်ဝိပဿနာကံတက်တစ်ပြေးပြေးနဲ့အဲ့ဒီလောက်နဲ့ဆွဲပြီးရှေ့ကိုမရောက်ရင်ဘယ်အာတယနဲ့သွားလဲကမ္မတက္ကတာအာတယအဲအဲ့ဒီအတွေ့အစတရားမှာသံဃာဝုကဆွဲဖို့အတွက်ကတော့ဘယ်ဘက်ကမှန်လဲကမ္မတက္ကတာဘက်ကမှန်တယ်တစ်ပြေးပြေးနဲ့တက်သွားလိမ့်မယ်ရှေ့ရောက်မရောက်တော့ပြောလို့မရဘူးရောက်အောင်ဆွဲသွားနိုင်ရင်ရောက်တယ်ဒီဘက်ကတတရနဲ့အုပ်စီတာကတော့ရှေ့ရောက်ပါမလားမရောက်ဘူးဒီမှာတည်းလဲနေလိုက်မယ်တဲ့အဲ့ဒါကိုသဘောပေါက်ပါအခုပြစ္ဆုတ်ပံကမ္မဝါဒဓမ္မတွေဒီအုပ်စီတာဒိဋ္ဌိနဲ့သူတို့ဆွဲတာတို့အခုကောင်းစားရေးအတွက်ကအခုကောင်းစားရင်ပြီးတာပဲအဲ့ဒါကိုဒါနကံနဲ့ချပြတယ်သီလကံနဲ့ချပြတယ်ဘာဝနာရောင်ရောင်နဲ့ချပြချပြတော့အုပ်စီတာဓမ္မကြိုက်သလားမကြိုက်ဘူးလားဟာတို့ဒီဘဝကောင်းတာပဲအခုလည်းကောင်းတာပဲနောင်ရေးစရာသာထားစမ်းပါပြစ္ဆုတ်ပံကံကောင်းမှုရေးကြည့်တယ်အခုကြည့်ကောင်းတယ်မယ်သူတို့ကသူတို့တော့လောဘဒေါသကြီးလေတာကင်းနေထင်ကြမကင်းပါဘူးသကလုံးတွေသွားကြည့်သူတို့မှစုဆောင်နေတာရှိစုဆောင်တဲ့ဇကားကိုသကလုံးလာလာလေးသုံးတယ်အရိယာဖန်တာတဲ့အရိယာမှာဘာဖန်တာမှမရှိ
ไอ้ สกลง ตั้ว ผัดจี อติอิจา ตกา ตั้ว ยิน เนี่ย กะ บ่ม่า ตรุ เล็กกัน ขา ยู่ เลย ตุ้ย ลุ ผัดจี ดา อะ อริยะ ปันดา ตรุ ยันบง งวย ขอ ดา บ่ อริยะ มา บ่ ปันดา มา ม่ ชี ไอ้ สกลง อติอิจา ชี อริยะ ซื้อ เด สกลง นี้ เนี่ย ตုံး ပြီး တော့ မ ติ တဲ့ သူ တွေ ကို ခုန ပြော တဲ့ အပြတ် သမား တွေ ကို သူတို့ က ဆွဲ ပြီး တော့ စီယုံ လိုက် စီယုံ ပြီး တော့ အဲ့ သူတို့ ခီယ ရှိ တဲ့ ဟာ တွေ ဒါန ဖြစ် အောင် ပြီး လုပ် တယ် သီလ ဆို တဲ့ သူတို့ ဆိုင် ရာ ကျင့် ဝတ် တွေ ထုတ် ပြ ပြီး တော့ ကျင့် နေ ကြ ဘဲမှာမရောက်တဲ့အခြေအနေအရှုံးတွေကအရှုံးခေါ်တယ်ဘဝကြီးကအမြဲတမ်းရှုံးနေရတဲ့ဂျားတွေကတခါအပြင်ကပိုးတခါထိုက်တိုက်ခံရတော့ထရှုံသလားမရှုံဘူးလားရှုံနေတာသူတို့အိတ်ထဲကပတ်စံလဲထွက်သေးတယ်ရှုံနေရှုံနေငကိုယ်တွေကတဖြည်းဖြည်းနဲ့အိုပြီးရှုံနေရတဲ့ဂျားတွေကနော်ဆိုရင်လူတွေတော့ကငိုပြီးရှုံနေရတဲ့ဂျားတွေကဟိုတခါတတ်ပြီးရှုံညတေးတယ်အဲ့တော့ရှုံနေရအရှုံးဆိုတဲ့ဘဝ ကောင်းသလားမကောင်းဘူးလေ။ခဲအဲ့တော့သူတို့ဒီဘယ်အာတရားနဲ့သွားလဲ။အုတ်စေတာဆိုတဲ့အာတရား။တတ္တရဓမ္မကြတော့လည်းပဲငါကောင်းစားရေးအတွက်ဒီနေ့အတွက်ကောနတ်ဘဏ်အတွက်ကောကြိုးစားပြီးလုပ်နေရင်အဲ့ဒါဘယ်ထက်ကနေသွားလဲ။တတ္တရဆိုတဲ့အာတရားတွေကနေသွားတယ်။ကမ္မတက္ကဒကတတ္တရနဲ့အုတ်စေတာနဲ့သွားရောနေတယ်လို့ပြောရ။ ကမ္မတက္ကဒအုတ်စေတာနဲ့သွားရောနေတယ်ကမ္မတက္ကဒတန္တရာတဲကိုပဲလှည့်သွားလိမ့်မယ်ဘဲမှာမတွက်နိုင်ဘူးကမ္မတက္ကဒဆစ်ဆစ်ကြတော့တတ္တရာအုတ်စေတာမရောရင်တော့တဖြည်းဖြည်းဒါနတိလဘာဝနာတွေတဖြည်းဖြည်းမြင့်တက်ပြီးအရိယာသကံကိုသူကတက်လန်းလိမ့်မယ်ဒါကြောင့်မလို့အာတရာကတော့ရှိကြတာကြီးပဲအတွင်းအစ္ဆာတရာကတော့ကမ္မတက္ကဒဟောရှိသလားမရှိဘူးလားရှိတတ္တရာအခြေအနေရောငါကောင်းစားရေးအတွက် ငါတို့နောင်ရေးအတွက်ဆိုတာရောရှိသလားမရှိဘူးလားရှိငါတို့အခုရေးအတွက်ဆိုတာရောရှိသလားမရှိဘူးလားရှိတယ်အဲ့ဒါအာတရားတွေပဲတဲ့အစ္ဆာတရားကိုယ့်ရဲ့ပြော့ခွက်ဟာခွက်အာနေချက်အဲ့ဒီအနေကင်ပြီးဆွဲလိုက်ရင်အကုန်လိုက်ကြအဲ့ဒီအစ္ဆာတရားကျင်းတဲ့ပုံကိုကြတော့မင်းအတွက်ကွာအခုကောင်းလို့ပြောတယ်အာတရားမရှိတော့လက်ခံသေးလားလက်မခံဘူးသူပြောတိုင်းမလိုက်မလို့မင်းနောင်ရေးကောင်းစားရေးအတွက်ကွာပြောတိုင်း
ဒီနေ့ဘုရားသခင်ကြီးတန်တိတ်တို့တောင်းကြင်ဆုံးသားကြရ